မြမယောယာလဝဲ့ကစားတမဆွလင်ဦးဟာရေမတော်တဆဖြစ်မှုကြောင့်ထိခိုက်ဒဏ်ရာရပြီးအနားယူနေရပါတယ်။ဆွလင်ဦးရဲ့ကားဟာဘရိတ်ပေါက်ပြီးလမ်းမေးထိုးကျခဲ့တာပါ။ဒီဖြစ်ရကြောင့်ကားတစ်စီးလုံးကျေမွားခဲ့ပေမဲ့ဆွလင်ဦးကကံကောင်းစွာပဲအသက်ဘေးမရောက်ခဲ့ပါဘူး။ဆွလင်ဦးကသူ့ရဲ့အဖြစ်ဆိုးကိုလူမှုကွန်ရက်မှာအခုလိုပဲအသိပေးထားပါတယ်။မနေ့ညနေနိုဝင်ဘာ30ရက်ကကျွန်တော်တယောက်တည်းတောင်ကုန်းပေါ်ကအစင်ကားဘရိတ်မမီတော့လို့ကားနဲ့အတူကျွန်တော်တောင်ကုန်းပေါ်ကနေအောက်ထိလိမ့်ကျခဲ့ပါတယ်။ဖျားပြေးတဲ့အသက်ပဲကျန်မာတော့တယ်။ရှေးလပွဲကတော့ကျွန်တော်အခြေအနေကြောင့်မထိုးနိုင်သေးပါဘူး။ဆူတောင်းပေးကြတဲ့သူ၊ကူညီပေးကြတဲ့သူအယောက်စီတိုင်းကျေးဇူးတင်ပါတယ်လို့ဆွန်လင်းဦးကအသိပေးခဲ့တာပါ။ဆွန်လင်းဦးကထိုင်းနာမည်ကျော်ဖိုက်တာဆက်ဆန်နဲ့လာမယ့်2025ခုနှစ်ဇန်နဝါရီ24ရက်ကျရင်ထိုင်းနိုင်ငံဘန်ကောက်မှာရှိတဲ့ Impact Arena မှာထိုးသတ်ဖို့ရှိနေတာပါအခုမတော်တဆမှုကြောင့်ဆိုလင်းဦးပွဲထိုးသတ်နိုင်တော့မှမဟုတ်ပါဘူးဆိုလင်းဦးရဲ့တံရကအတော်လေးများပုံရပြီးနှစ်ဖူးလဲပင်လက်နဲ့ဒူကောင်းနေရာတွေကိုပတ်တီးစီးထားတာတွေ့ရပါတယ်ဆိုလင်းဦးကဝမ်းမှာရလက်ကောင်းတွေရလို့အမေရိကန်ဒေါ်လာ3000တန်စာချုပ်ပိုင်ဆိုင်ထားသူဖြစ်ပါတယ်ဒါပေမဲ့နောက်ဆုံးပွဲမှာ Thai Fighter နာဘေးကိုရှုံးနိမ့်ခဲ့ပါတယ်